ရုပ်ထုတွေကနေရှာတွေ့ခဲ့တဲ့ထူးထူးခြားခြားပစ္စည်းများအားလုံးပဲမင်္ဂလာပါခင်ဗျာဘာမဆန်းများကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါလိမ့်ဒီနေ့ဗီဒီယိုလေးမှာတင်ဆက်ပေးသွားမှာကတော့ရုပ်ထုတွေကနေထူးခြားခြားရှာတွေ့ခဲ့တဲ့ပစ္စည်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါလိမ့်လက်တိုင်းဆိုင်ဂျူလီယန်ဂျူလီယန်ရုပ်ထုတွေကရှာများအီတလီနိုင်ငံဗီရိုနာမြို့မှာတကယ်ထူးစန်းစန်းဖြစ်တဲ့ပစ္စည်းတစ်ခုရှိပါလိမ့်ဒါကတော့ကျွန်တော်အားလုံးသိကြတဲ့ဂျူလီယန်ရဲ့ရုပ်ထုပဲဖြစ်ပါလိမ့်ရိုမီယိုရဲ့ချစ်ကလေးပဲဖြစ်ပြီးတနည်းနည်းကိုလောက်လေပတ်သူအများပြားရှိတဲ့နေရာတစ်ခုလည်းဖြစ်ပါလိမ့်ရိုမီယိုနဲ့ဂျူလီယက်ဆိုတာရှိတ်စပီးယားပြဇာတ်ထဲကနာမည်ကြီးပြဇာတ်တစ်ခုဖြစ်ပြီး95ခုနှစ်ချစ်သူများနေ့မှာတော့သူတို့ဟာဂျူလီယက်ရုပ်ထုကိုပြန်လည်ပြင်ဆင်ဖို့အတွက်ကြိုးစားခဲ့ပါလိမ့်ဒီလိုပဲပြန်လည်ပြင်ဆင်ဖို့ကြိုးစားချိန်မှာတော့ရုပ်ထုထဲမှာတော့အများပြားနဲ့ရည်စားစာအများပြားကိုရှာတွေ့ခဲ့တာပါဒါကမလို့မကိုယုံကြည်နိုင်စရာမရှိပါဘူးဒီရုပ်ထုကိုစတင်လုပ်ခဲ့တာကတော့1969ခုနှစ်မှာဖြစ်ပြီးထုလုပ်ပြီးချိန်မှာတော့ဂျူလီယက်ဇာတိမျိုးဖြစ်တဲ့ဗီရိုနာမျိုးမှာပြသထားခဲ့ပါလိမ့်အပြင်မှာတကယ်မရှိတဲ့ဇလန်းတွေက character တယောက်ဖြစ်နေတာတော့နေနိုင်ငံတွေးမှာပဲလောင်းလေပတ်သူတွေကများပြားခဲ့ပြီးလောင်းလေပတ်သူတွေကတချို့ကဘာအကြောင်းပြချက်မှမရှိဘဲဂျူလီယက်ရုပ်ထုရဲ့ရင်သားတွေနဲ့လက်မောင်းတွေကိုပုတ်တက်ပြီးတော့ကန်ကောင်းမှုအတွက်ဆူတောင်းတက်ကြပါလိမ့်။ဒါဒီမှာပဲတချို့တွေကဘေးနားမှာပြုတ်ထားတဲ့စာတိုက်ပုံးတွေမှာရည်စားစာလေးတွေမှတ်တရထည့်ဝင်နေမှာပဲဂျူလီယက်ရုပ်ထုရဲ့အခောင်းပေါက်ဖြစ်နေနေရာတချို့မှာပါရည်စားစာတွေနဲ့တော့တွေကိုထည့်သွင်းတက်ကြပါလိမ့်။တော်ရဲတွေဆိုတာကတော့ချို့ဇုံရဲတွေကသူတို့နှစ်ယောက်ရဲ့နာမည်ကိုတော်ရဲမှာရေးပြီးတော့တော့ကိုလွှတ်ပစ်လိုက်ကြတာဖြစ်ပါလိမ့်။နေပေါင်းများစွာကြာပြီးတဲ့ရုပ်ထုကြီးကအကွဲချောင်းတွေလည်းရှိလာနေကြတော့အကွဲကြောင်တွေကတစ်ဆင့်စာရီကိုထည့်ကြတာဖြစ်ပါလိမ့်ဒီဂျူလီယက်ရုပ်ထုကိုပြန်လည်ပြုပြင်ဖို့အတွက်ပြင်ဆင်ချိန်မှာတော့ဒီစာရင်းနဲ့တော့ကလောက်တွေကိုရှာတွေ့ခဲ့တာဖြစ်ပါလိမ့်ဒီစာလေးတွေနဲ့တော့ကလောက်လေးတွေကတကယ်လက်တွေ့ဘဝကရိုမီယိုနဲ့ဂျူလီယက်တွေလို့ပြောရမယ်ချစ်သူဆုံးတွဲလေးတွေရင်းဖွင့်စာရီပဲဖြစ်ပြီးသူတို့ကလည်းသူတို့တော့လှပတဲ့ဇလန်းလေးတွေပဲဖြစ်ပါလိမ့်အတိတ်ခေတ်ကာလမှာအငင်းပွားပွေရာရုပ်ထု Controversial Startup Time Capsule အရင်တုန်းကဖလော်ရီဒါပြည်နယ် Orlando မြို့မှာကားစီးလောက်လေးလံကြီးမားတဲ့ရုပ်ကြီးတယောက်ရှိခဲ့ပြီးပါလိမ့်ဒီရုပ်ထုကတော့စစ်သားတယောက်ရဲ့ရုပ်ထုဖြစ်ပြီးလူတွေကတရုတ်ထုနဲ့ပတ်သက်ပြီးတော့အတော်လေးကိုစိတ်မသက်မသာဖြစ်တဲ့ခံစားချက်တွေကိုခံစားစီတယ်လို့သိရပါတယ်။တချို့တွေကတော့တရုတ်ထုကိုလူမျိုးကြီးခွဲခြားလို့ခံစားပြီးတချို့တွေကတော့တရုတ်ထုကသမိုင်းတွေကဖြစ်ပျက်တွေကိုကိုးစားပြတယ်လို့ခံစားရတယ်ဆိုပြီးတော့ပြောကြပါတယ်။ဒါကြောင့်2019ခုနှစ်မှာအများသောတူညီချက်အရတရုတ်ထုကြီးကိုဖြုတ်ချဖို့အတွက်ပြုလုပ်ခဲ့ပါတယ်။တရုတ်ထုကိုဖြုတ်ချလိုက်ချိန်မှာတော့စိတ်ဝင်စားတဲ့အဖြစ်တွေကဖြစ်လာခဲ့တာပါ။တို့တို့ဘာလို့ရှာတွေ့ခဲ့လဲဆိုတာသင်စိတ်ဝင်စားမယ်လို့ထင်ပါတယ်။တရုတ်ထုအောက်ခြေမှာတန်တစ်တာလေးတစ်ခုရှာတွေ့ခဲ့ပါတယ်။တစ်တာလေးမှာတော့သတင်းစာစက္ကူအဟောင်းတွေရှေးခေတ်ငွေကြေးတချို့ရှာတွေ့ခဲ့ပြီးမသိရင်ရန်နာတစ်တာအသေးစားလေးလိုပါပဲ။တို့ကရုပ်ထုကိုဖြုတ်ပြီးချိန်မှာရုပ်ထုကိုမလွတ်ပြစ်ပဲတင်းကြိုင်းနဲ့ကိုနေရာရွှေ့ခဲ့ပါလိမ့်။တခြား Confederate 38ရောက်ရဲ့အုပ်ကူတွေရှိတဲ့နေရာကိုရွှေ့ပြောင်းခဲ့ပြီးလူတွေကတော့ဒီကိစ္စကိုလုံးလုံးသဘောမချခဲ့ပါဘူး။ Scrolls စာလိုက်များ2018ခုနှစ်မေလမှာတော့ဂျပန်နိုင်ငံ Nara Kyain က Hokkien Chi ဖျားเจ้าရဲ့အောက်ခံအုပ်မြစ်မှာစိတ်ဝင်စားစရာကောင်းတာတစ်ခုရှာတွေ့ခဲ့ပါလိမ့်။ရာသီနှစ်များစွာပုံကွယ်နေတဲ့လိုအပ်ချက်ရှာတွေ့ခဲ့တာဖြစ်ပြီးနှစ်ပေါင်း900တန်းရှိတဲ့ရုပ်ထုတစ်ခုရှာတွေ့ရကနေစတင်ခဲ့တာပါ။ဒီရုပ်ထုကြီးအရွှေအထဲမှာအခေါင်းပေါက်ကြီးဖြစ်နေပြီးတော့အမြင့်နေတဲ့86စင်တီမီတာအမြင့်လောက်ထိရှိပြီးဒီရုပ်ထုကို X-ray ရိုက်ပြီးတော့ဆက်လိုက်ချိန်မှာတော့ရုပ်ထုထဲမှာပစ္စည်းစုစုပေါင်း180လောက်ထည့်သွင်းထားတယ်ဆိုတာကိုသိလိုက်ရပါတယ်။စာလိုက်တွေ၊ရှင်းအောင်ပစ္စည်းတွေနဲ့အခုထိမဖော်ထုတ်ရသေးတဲ့ထူးဆန်းဆန်းပစ္စည်းတွေပါဝင်နေပြီးဒီစာလိုက်တွေထဲမှာဘလူးလူးဝက်ချက်တွေ၊ဘလူးဇလိုင်းမျိုးတွေရှိနေမယ်ဆိုတာစိတ်ဝင်စားကြပါပြီ။တွေ့ရှိခဲ့တဲ့ရုပ်ထုနာမည်ကတော့မွန်ဂျူပိုစာဆုလို့ခေါ်ပြီးဉာဏ်ပညာနဲ့အသိဉာဏ်ကြီးမားခြင်းကိုကြိုးစားပြီးတဲ့ရုပ်ထုကြီးတစ်ခုပဲဖြစ်ပါတယ်။လူတယောက်အချင်းချင်းပေါ်မှာထိုင်နေတဲ့ပုံစံမျိုးရှိပြီးတော့ဓာတ်ချောင်းနဲ့စာအုပ်တို့ကိုကင်ထားတဲ့ပုံစံဖြစ်ပါတယ်။လူတိုင်းသိကျင်တဲ့မေးခွန်းကတော့ဒီစာလေးတွေကိုသာဖြည့်ထုတ်နိုင်မယ်ဆိုရင်ဒီစာလေးတွေကိုထိမ့်သိမ်းထားတဲ့လူအချက်နဲ့ရုပ်ထုရဲ့သမိုင်းကြောင်းကိုပို့ပြီးတော့တိကျတာသိရမယ်လို့မျှော်လင့်နေကြပါလိမ့်။ရုပ်ထုအောက်ခြေကစာများ Letter in the Burden တရားရှိအောင်ပြတဲ့တခုမှလှုပ်လှုပ်ပြီးတော့လုံငယ်နဲ့နှစ်ပေါင်း240ကဘုရားသခင်ရုပ်ထုတစ်ခုကိုပြန်ပြီးတော့ပြင်ဆင်ရမယ်ဆိုရင်သင်မလို့ခံစားရပါလိမ့်။စပိန်နိုင်ငံပြတဲ့တခုမှတော့ဘုရားသခင်ရုပ်ထုကိုပြန်လည်ပြုပြင်နေတုန်းမှရုပ်ထုရဲ့အောက်ပိုင်းတင်မပိုင်းကနေစာနှဆောင်ရှာတွေ့ခဲ့ပါလိမ့်။ဒီစာတွေကို1989ခုနှစ်မှာ Hagemias လို့ခေါ်တဲ့ Vagos Marketre လို့ခေါ်တဲ့ဖျားเจ้าကဖုံးတော်ဤတစ်ပါးဖြစ်ပြီးမိရစာရုပ်ထုတူဖြစ်တဲ့ Manne Pawsi ကိုစာရေးသားထားတာဖြစ်ပြီးဒီစာထဲမှာရွာရဲ့စိုက်ပျိုးရေးကအောင်မြင်ချောင်းနဲ့အရာလုံးအစီအမေเจ้าကိုရေးသားထားတာပဲဖြစ်ပါတယ်။စိတ်ဝင်စားဖို့ကောင်းတဲ့ချက်ကတော့ဒီစာတွေဘာလို့ဖွက်ထားတာလဲဆိုတော့အကြောင်းအမေဖြစ်ပြီးဘာလို့တင်ပါလို့နေရာမျိုးမှာဖွက်ထားတာလဲဆိုတော့ချက်ပါပဲ။ဒီစာတွေရေးတဲ့ချိန်ကဒုတိယမြောက်ဘီယင် Carlos က Madrid မြို့မှာထိနှက်အုပ်စိုးနေချိန်ဖြစ်တာကြောင့်အခွင့်ဆောင်ခြင်းနဲ့အတွက်ဒီလိုမျိုးလုပ်ရတာဖြစ်မယ်လို့လဲသမိုင်းပညာရှင်တွေကယူဆထားကြပါတယ်။ဒီစာတွေကမူရင်းနေဖြစ်နိုင်ပြီးတော့ဘယ်သူမှမသိအောင်လို့ဒီလိုမျိုးဖွက်ထားတာဖြစ်နိုင်ပါလိမ့်။ဒီစာတွေကြောင့်အဲ့ခေတ်တုန်းကဘာတွေဖြစ်ခဲ့လဲဆိုတာလူတွေကပုံပုံသိကျင်လာကြပြီးဒီစာနောက်ခေတ်အကြောင်းအရာနဲ့ကျွန်တော်တို့မသိခဲ့ကြတဲ့အတိတ်ကဖြစ်တွေကိုပုံပုံရှာဖွေဖော်ထုတ်ဖို့လိုအပ်လာပြီဖြစ်ပါလိမ့်။ရှေးခေတ်ကငွေကြေး Asia Money ငွေကြေးဆိုတာကတော့ခေတ်ဆက်ဆက်အသုံးပြုခဲ့တဲ့ယာတစ်ခုဖြစ်ပြီးခါလီမာတို့ရှေးခေတ်ကနေရာဒေသတွေကိုတူးဖော်နေစမှာအရင်ခေတ်တုန်းကအသုံးပြုခဲ့တဲ့ဖိုးပြပြတဲ့ရေနာဥစ္စာပစ္စည်းတွေကိုရှာတွေ့တတ်ကြပါလိမ့်။ဩစတြေးလျကရှေးအောင်ပစ္စည်းတူဖော်သူလူတစုဟာရှေးအောင်လိုင်းကိုတခုရှာဖွေနေနေနှစ်ပေါင်းတတန်645နှစ်ကြာမြင့်နေဖြစ်တဲ့ရှေးခေတ်ကတရုတ်ဘုရားမျက်နှာတည်သားရုပ်တစ်ခုတူဖော်ရရှိခဲ့ပါတယ်။ရှာတွေ့ခဲ့တဲ့နေရာကတော့လိုင်ကောင်းဘေးနာကကမ်းပါတစ်ခုမှာဖြစ်ပြီး2016ခုနှစ်မှာတွေ့ရှိခဲ့တာပါ။ဒီတွေ့ရှိမှုဟာရှေးအောင်ပစ္စည်းစုစည်းသူတွေစိတ်ကြိုက်ဖြစ်ပြီးဒီရုပ်တစ်ခုဝယ်ဖို့စူးစမ်းသူတွေလည်းရှိခဲ့ပါတယ်။ဒီရုပ်တစ်ခုပို့ပြီးတော့တန်ဖိုးတက်စီတာကတော့ရုပ်တွေနဲ့တွဲဖက်ပြီးတူဖော်ရရှိခဲ့တဲ့ရှေးခေတ်ကဘန်ဆောင်းနဲ့ငွေစက်ကူတွေကြောင့်ဖြစ်ပြီးတော့
ဒီနေ့ခင်မအသုံးပြုတဲ့ငွေကြေးတွေကပိုပြီးတော့ကြီးတဲ့ပြင်ထူးခြားတဲ့ပုံစံကိုလည်းပိုင်ဆိုင်ထားတာဖြစ်ပါတယ်။စာရင်းမှာပါတဲ့စာလုံးတွေက1382ခုနှစ်ခေတ်တုန်းကငွေကြေးတွေဖြစ်နိုင်ပြီးအဲ့ဒီခေတ်တုန်းကတရုတ်ပြည်ကိုအုပ်စုခဲ့တဲ့သူကတော့ဂျွမ်ဂျန်ပြည်မဲဖြစ်ပြီးမင်းမင်းဆက်ခေတ်ကငွေကြေးတွေပဲဖြစ်ပါတယ်။မင်းမင်းဆက်ခေတ်ကငွေကြေးတန်ဖိုးပြောပြရမယ်ဆိုရင်ကျင်းနီပြား1000ဟာငွေရေ28ဂရမ်နဲ့ညီမျှတဲ့တန်ဖိုးရှိပါတယ်။ဒူဘာရှိတဲ့ငွေကြေးကစားကုတ်ကြီးချင်းအဖြစ်ရခိုင်ကလေးကတရုတ်နိုင်ငံငွေကြေးစီမံမှုဟာစီးစနစ်ကျပြီးအထင်ကြီးလောက်ဆရာပါပဲ။ဒီရုပ်ထုနဲ့ငွေကြေးတွေဟာဘယ်လိုမျိုးသက်ဆိုင်လဲဆိုတာမသိရပါပဲလေ။အရင်ခေတ်ကလူတွေကတကိုးထမြရင်ကိုစိုးရင်တာကြောင့်ရုပ်ထုနဲ့တူငွေကြေးတွေကိုဖွက်ထားရလဲဖြစ်နိုင်ပါလိမ့်။ရှေးခေတ်ကချင်းသေးရုပ်ထု Lion Time Capsule 2014ခုနှစ်မှာတော့ရွှေအောင်ချင်းသေးရုပ်ထုကြီးကို Boston မြို့ကအိမ်အောင်ကြီးတစ်ခုထဲမှာအင်ကိုပြန်လည်ပြင်ဆင်တဲ့ဒူဘာရရှိခဲ့ပါလိမ့်။လာပါပြီးတော့ခံကြားတဲ့ချင်းသေးရုပ်ထုကြီးကိုဒါရုပ်ထုတွေမကပဲရုပ်ထုတွေမှာထည့်ထားတဲ့တစ်တာလေးလုံးကြောင့်နာမည်ကြီးတာဖြစ်ပြီးဒီတရာလေးကရာစုနှစ်တခုကြာကြာတက်တန်းရှိပြီလို့လည်းသိရပါဗျ။ထောင်ကွာတခုနှစ်မှာဘော့စတန်ကရှေးဟောင်းအစာအုပ်ကြီးတခုရှိခဲ့ပြီးတော့အချိန်ကာလတွေအများကြီးပြောင်းသွားပြီမလဲ။အစာအုပ်ကြီးကတော့မပြုတ်ပြိမဲ့နှကုံမူလာတိုင်းထားရှိခဲ့တာပါ။အချိန်ကာလနဲ့မြဒီအစာအုပ်ရဲ့သမိုင်းကိုလည်းမေးသွားကြပြီးအစာအုပ်ကဆုံးပြည့်အစာအုပ်တခုတသာဖြစ်တာကြန့်ရှိခဲ့ပါဗျ။ဒီရုပ်ထုထဲမှာတွေ့ရတဲ့စာရတော့ဒီရုပ်ထုကိုထုလုပ်ခဲ့တဲ့သူဟာနာမည်ကြီးဗဟုပညာရှင်တူဖြစ်ပြီးဒီရုပ်ထုကိုထုလုပ်ခဲ့တဲ့အကြောင်းရင်းနဲ့ဖြစ်စဉ်သေးစိတ်ကိုလည်းရေးသားဖော်ပြထားတဲ့စာအုပ်တုပ်ပါရှိခဲ့ပါဗျ။တရားမှာပါဝင်တဲ့ပစ္စည်းကတော့သတင်းစာပိုင်းစာတွေရှေးကတုန်းကဓာတ်ပုံတွေနဲ့တည်ဆုံသွားဖြစ်တဲ့နာမည်ကြီးတွေရဲ့လက်မှတ်တွေပါရှိတဲ့စာရွက်ပိုင်းစာတွေပဲဖြစ်ပါလိမ့်။စာတွေကတော့ဘော့စတန်မြို့ရဲ့နိုင်ငံရေးသမားတွေကအသေးစားထိမ့်သိမ်းပြီးရုပ်ထုကိုတော့ပြလိုက်တယ်ထည့်လိုက်ကြပါလိမ့်။ဒါလိုမျိုးသမိုင်းပစ္စည်းတွေကိုဘာကြောင့်များလူတွေကသတိတရမရှိတော့လဲဆိုတာမေးခွန်းထုတ်ကြပါပဲ။စာအုပ်နေရာမှာတော့မူလချင်းသေးကိုမထားတော့ပဲမူလချင်းသေးနဲ့တထထဲတူတဲ့ချင်းသေးတို့ကိုအစားထိုးစေခဲ့ပြီးတော့တစ်တာတွေကပစ္စည်းတချို့ကိုတော့ချင်းသေးတို့ထဲကိုပြန်ထည့်ပြီးအပိတိုင်ပိတ်သိမ်းစေခဲ့ပါလိမ့်။အကြောင်းကတော့နောက်လာမဲ့နောင်လာနောင်သားတွေချင်းသေးရုပ်ထုကြီးရဲ့သမိုင်းကြောင်းကိုမေးမသွားပဲအမှတ်တရရှိသေးပွဲဖြစ်ပြီးတော့22ရာစုကိုရောက်တဲ့အခါမှာတော့ဒီချင်းသေးကိုပြန်လည်ပြသဖို့အတွက်စီစဉ်ထားတယ်လို့သိရပါတယ်။ Barton Whiskey နောက်တစ်ဆယ်ခုနှစ်မှာတော့ Jefferson Davis ရဲ့ရုပ်ထုကိုနေရာပြောင်းဖို့အတွက်ပြင်ဆင်နေတုန်းမှာအလုပ်သမားတွေထဲမှာရုပ်ထုထဲမှာပုံအောင်နေတဲ့ပစ္စည်းတွေကိုရှာတွေ့ခဲ့ပါတယ်။သူတို့ကလုပ်ကိုတေးချာချာ Gulf Side လုပ်နေတဲ့မတော်ဆရှာတွေ့ခဲ့တာဖြစ်ပြီး Greymon Kentucky Bourbon Whiskey Plain လို့တလုံးပဲဖြစ်ပြီးသူနဲ့တွဲဖက်ပြီးရှာတွေ့ခဲ့တာကတော့နှစ်ပေါင်း84နှစ်သက်တမ်းရှိဖြစ်တဲ့သတင်းစာအဟောင်းတစ်ဆောင်ပဲဖြစ်ပါတယ်။1936ခုနှစ်အော်တိုဘားလ10နှစ်မှာဒီရုပ်ထုကြီးကိုစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးစတင်ဖွင့်လှစ်ချိန်ကတည်းကရရှိခဲ့တဲ့ပစ္စည်းဖြစ်နိုင်ပါတယ်။ဘာကြောင့်မှဒီပစ္စည်းနှစ်ခုရုပ်ထုထဲမှာထည့်ခဲ့လဲဆိုတာကတော့စိတ်ဝင်စားစရာပါပဲ။အတိတ်ကလူတွေကအနာဂတ်ကိုသတင်းတစ်ခုပို့ပေးဖို့အတွက်စူးစမ်းခဲ့တာလည်းဖြစ်နိုင်ပါတယ်။ဒါမှမဟုတ်1936ခုနှစ်ကသမိုင်းကြောင်းတွေကိုဒီနေ့ခေတ်လူတွေပို့ပြီးတော့နားလည်လာအောင်တမင်ခြံထားခဲ့တာလည်းဖြစ်နိုင်ပြီးရွေးချက်မှန်ကတော့ခြံထားတဲ့သူကိုယ်တိုင်ပဲသိမှာပါ။သတင်းစာထဲမှာတော့ရင်ခေတ်တုန်းကလူတန်းစားခွဲခြားဆက်ဆံရေးကိုဆန္ဒပြထားတဲ့သတင်းတွေပါရှိပြီးတော့အစိုးရသတင်းစာနဲ့ဂျပန်ဆိုင်ရုပ်ထုကိုအတူတူထိန်းသိမ်းထားဖို့အတွက်ဆုံးဖြတ်လိုက်ပါတယ်။ရုပ်ထုတွေကရုပ်ထု statue inside statue ဘန်ကောက်ကဘုရားရုပ်ထုကြီးတစ်ခုပဲဖြစ်ပြီးတော့တရှိနေကြတာနှစ်ပေါင်းများစွာကြာမြင့်နေဖြစ်တာကြောင့်ရှေးအောင်မွေးနေတစ်ခုလို့တောင်ပြောလို့ရပါတယ်။ဖူတာမာဆွန်ပါရီမာခေါ်လို့ခေါ်တဲ့28မီတာအမြင့်ရှိတဲ့ရုပ်ထုကြီးတစ်ခုရဲ့အထဲမှာတရှိနေတဲ့တိမ်မြုပ်နေပစ္စည်းတစ်ခုကြောင့်ပြောပြပေးသွားမှာဖြစ်ပါတယ်။ဒီရုပ်ထုကြီးကအိန္ဒိယနိုင်ငံကို73ရာစုကနေ14ရာစုတွေမှာထုလုပ်ခဲ့ပြီး1800ခုနှစ်မှသာဘန်ကောက်ရောက်ရှိလာတာပါ။ဝါချောတနာရိုဘုရားကျောင်းကိုရောက်ရှိခဲ့ပြီးတော့ရွေးစားကြီးမားတဲ့ပြင်ဟောင်းနှံပျက်စီးနေတဲ့ရုပ်ထုပုံစံကြောင့်ဘုရားကျောင်းပြင်မှာပဲဖြစ်တယ်လို့ထားခဲ့ကြပါလိမ့်။1955ခုနှစ်ကိုရောက်လာတဲ့ခါမှာတော့ရုပ်ထုကြီးရဲ့ကံတမာကပြောင်းလဲခဲ့ပါပြီ။ရုပ်ထုကြီးကိုတခြားဘုရားကျောင်းကိုပြောင်းရွှေ့တဲ့အချိန်မှာရုပ်ထုကြီးကပြုတ်ကျခဲ့ပြီးကွဲထွက်သွားပါလိမ့်။ဒါလိုမျိုးကွဲထွက်သွားတဲ့ရုပ်ထုထဲမှာပေါ်လာတာကတော့ရွှေအောင်လေးလင်းလက်တောက်ပါနေတဲ့18ကာရက်ရွှေရည်သွေးအပြည့်နဲ့ထုလုပ်ထားတဲ့ဘုရားစုထွက်ပေါ်လာတာပါ။ဘုရားစုလုံးကိုရွှေပြင်းနဲ့ထုစစ်ထားအောင်သမကပဲအပိုင်း၉ပိုင်းခွဲပြီးတော့ထုလုပ်ထားတာဖြစ်တာကြောင့်အပိုင်းတစ်ခုချင်းစီကိုလွယ်တကူတည်ယူပို့ဆောင်နိုင်ပါလိမ့်။ Dadman2022ခုနှစ်မှာတော့ပုံမှန်မဟုတ်ပဲထူးဆန်းတဲ့ဖြစ်ကတော့စပိန်နိုင်ငံဘာစလိုနာမြို့မှာရှိတဲ့ဆန်တာဂိုမာရီကာမီနီပန်းချံကနေထွက်ပေါ်လာတဲ့ဓာတ်ပုံလေးတစ်ပုံကနေစပြုတ်ခဲ့ပါလိမ့်။ရှေးကဒိုင်နိုဆောပုံစံရုပ်ထုတစ်ခုပဲဖြစ်ပြီးဒီရုပ်ထုကြီးကိုတခြားတနေရာမှာရွှေပြောင်းမှုလုံတုံးမှာရုပ်ထုရဲ့ဝမ်းမိုက်မှာအကောင့်တစ်ခုရှိတာကိုသတိထားမိခဲ့ကြပါလိမ့်။ရွှေပြောင်းသူတွေကဒီဝမ်းမိုက်ကအဲ့ရာကိုသတိထားမိခဲ့ပြီးအဲ့ရာကိုဖွင့်ကြည့်လိုက်တဲ့ခါမှာတော့သူ့စိတ်ထဲလုံးဝကိုတွေးမထားတဲ့ရာတစ်ခုကိုတွေးလိုက်ရပါလိမ့်။ဒါအတော်လေးကိုကြေကွဲဝယ်ဖျက်တစ်ခုပဲဖြစ်ပြီးတော့ဒါလှပတဲ့ပန်းချံလေးကတခဏတွေးမှာပဲအခင်းဖြစ်ပေါ်တဲ့နေရာဖြစ်ကိုပြောင်းလဲသွားပါလို့ရတယ်။အသက်39နှစ်ပဲလူတယောက်ရဲ့အလောင်းကိုတွေ့ခဲ့ရပြီးဒီလိုအပျောက်ဆုံးနေလို့လူပြောက်တိုင်ခြင်းကိုခံထားရတဲ့သူပဲဖြစ်ပါလိမ့်။သူတို့မိသားစုတက်တော့တော်လေးကိုဝမ်းနေဖို့ကောင်းတဲ့ကံကြမ္မာကိုကြုံတွေ့လာရတာပါ။ဘာကြောင့်ဒီလိုရောက်နေရလဲဆိုတဲ့အကြောင်းနဲ့တည်ဆုံသွားတဲ့အကြောင်းရင်းကိုတော့တိပပမသိရပဲမီဒီယာတွေကြားထဲမှာနာမည်ကြီးတဲ့သတင်းပုတ်ဖြစ်သွားခဲ့ပါလိမ့်။ဟုတ်ကဲ့ပါဒီနေ့ဗီဒီယိုလေးကိုတော့ဒီမှာလေးပဲကျွမ်းအားကိုပြပအောင်ဆုံးနေကြည့်ပေးအတွက်ကျေးဇူးတင်ပါတယ်။ကိုစင်တပါလုံးလုံးဘေးကင်းကြပါစေလို့လည်းဆုတောင်းပေးလိုက်ပါတယ်ခင်ဗျာ။